နမောတတ္တဖြင့်ရှ िख ိုးကြအောင်ဆိုဗျာနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟတောလွန်မင်းနာမင်းမြမမင်းတို့ဧဝစေဘောယောပူဇော်အထုကိုခံယူတော်မူတတ်၍ပါပေထသောအရဟတောကိလေသာအဘုခသိံတို့မှကင်းကျင်းတော်မူပါပေထသောအရဟတောစေကွဲရာရ၌ပင်မကောင်းမှုတို့ကိုပြုတော်မမူပါပေထသောတမသံဗုဒ္ဓတ္တညေယငါတံတရားမံကိုဆရာမကိုတရားပူညာဖြင့်မိမိကိုယ်တော်တိုင်ထိုးထွေ၍သိမြင်တော်မူပါပေထသောတသဘဂဝါတောဧတရိယဓမ္မယတတိရိကာမပယတဟုဆိုအပ်တော်ဘုံတော်ခြောက်ဆုံးတကုကုန်နဲ့လုံးစုံပညာတရားပန်ရှင်ပြတော်မူသောသဗ္ဗေညွန်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားနမောနမာမိတရားဟောတရားနာခောဆိုသမုအကျွန်ုပ်တို့သည်ကာယဝစီမနောချီလည်းယအင်းစလီညွလည်းယောလည်းအုံမူကရှေခိုးကတော်လိုက်ပါ၏မြတ်စွာဘုရားသောတော်ရ66ခုနှင့်ကဆုံလာဇန်ရှိရသည်ရံတော်မြို့မင်္ဂလာတော်မြို့နယ်အောင်မင်္ဂလာဓမ္မယတာအကြောင်းနဲ့အတွင်း၌ဥပိုလ်တရင်သီလဆောင်သုံးကြသောဘုဇဏ်တို့ရဲ့တန်တရာကဆွေတော်မျိုးတို့ပစ္စည်းလေးပါလူရန်ထောက်ပံ့နေကြတဲ့တရားတော်မအပေါင်းတော်ကောင်းတို့ကိုဦးဇေနုကပြန်လည်ရဲ့ကျေးဇူးဆက်တဲ့အနေနဲ့မြတ်စွာဘုရားရဲ့တရားဒေသနာတော်တို့ကိုဟောကြားချင်းမြတ်သောတရားတော်ရဲ့နာမည်ကတော့မေဇိမလေးကေမေဇိမပါဏာတပါဠိတော်ကောကုရဝတိကသုတ်တမမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့တဲ့ကံလေးမျိုးအကျိုးပေးဖို့တရားဒေသနာတော်ကိုဦးဇင်းတို့ဟောကြားပါမယ်။ဒီနေ့ဟောကြားမယ့်တရားကကံလေးမျိုးအကျိုးပေးဖို့တရားတော်။ဘာတရားတဲ့တော့ကံလေးမျိုးအကျိုးပေးဖို့တရားတော်ပါဗျာ။ကံလေးမျိုးအကျိုးပေးဖို့တဲ့။အဲဒီတော့ဦးဇင်းတို့ဆီတော်မျိုးတော်တို့မိမိတို့ပြည့်လုံထားတဲ့ကံလေဟာကာယကံဝစီကံမနောကံအဲ့ဒီမိမိတို့ပြုလုပ်ထားတဲ့ဒီကံလေစေရနာတွေဟာကံဖြစ်သွားတာဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကလည်းပဲစေရနာဟံဘိကဝေကာမဝဒာမိတဲ့ချက်သားတို့ချက်သမီးတို့စေရနာဟာစေရနာကိုကံဟု၍အဘယဟောတော်မူတယ်မြတ်စွာဘုရားဒီလိုဟောခဲ့တယ်ကိုယ့်ရဲ့တဏ္ဍာမှာဖြစ်ပေါ်လာတဲ့ကိုဖြစ်ပြုလုပ်တဲ့ကံเนาะအဲ့ဒီပေါ်မှာစေရနာတွေပါတယ်ကောင်းတဲ့စေရနာပါရင်ကောင်းတာဖြစ်မယ်မကောင်းတဲ့စေရနာပါရင်မကောင်းတာဖြစ်မှာနောက်တစ်ခါန
နှုတ်ဖြင့်ပြောလိုက်တဲ့ဝစီကံအဲ့ဒီဝစီကံတွေပေါ်မှာလဲကောင်းတာပြောရင်ကောင်းတာကောင်းတဲ့ကံတွေဖြစ်မှာပဲမကောင်းတာတွေပြောရင်မကောင်းတဲ့ကံတွေဖြစ်မှာပဲဟုတ်တယ်မလားနောက်တကစိတ်ဖြစ်စဉ်းစားကြံစီတဲ့မနောကံအဲ့ဒီမနောကံတွေရဲ့ပေါ်မှာလဲပဲကောင်းတာတွေးရင်ကောင်းတဲ့ကံတွေဖြစ်မှာပဲမကောင်းတာတွေးရင်လည်းမကောင်းတဲ့ကံတွေဖြစ်မှာပဲအဲ့လိုဆိုလို့ရှိရင်တို့မြတ်စွာဘုရားကအဲ့ဒါကိုကံလေးမျိုးနဲ့ခွဲထားတယ်တဲ့ကံလေးမျိုးကဘာတွေလဲဆိုတဲ့အခါကျတော့ပါဠိလိုဆိုမယ်ဆိုရင်နမတက်ကကန္နကံနမနက်ကတုတ်ကကံနဘ3ကကန္နတုတ်ကကံနဘ4ကအကန္နအတုတ်ကကံလို့ဒီလိုကံ4မျိုးရှိတယ်ဘူးအဲ့တော့အဲ့ဒါကိုနားလည်အောင်တို့ဆရာမျိုးတော်တို့နားလည်အောင်မြန်မာလိုပြောမယ်ဆိုရင်အမဲကံကအမဲကံနဘ1ကအမဲကံနဘ2ကအဖြူကံနဘ3ကအဖြူအမဲရောတဲ့ကံနံပါတ်၄ကအမဲအဖြူမလွတ်တဲ့ကံကံဘယ်နှမျိုးလဲ၄မျိုးနော်အမဲကံရဲ့အဖြူကံရဲ့အဖြူအမဲရောတဲ့ကံရဲ့အဖြူအမဲမလွတ်တဲ့ကံရဲ့ဆိုပြီးတော့ကံ၄မျိုး꿰သွားတယ်နော်အဲ့တော့အမဲကံကအမဲအကျိုးကိုပေးမှာပေါ့မရလားအမဲကံကအမဲအကျိုးကိုပေးမယ်အဖြူကံကအဖြူအကျိုးကိုပေးမယ်အဖြူအမဲရောတဲ့ကံကအဖြူအမဲရောပြီးတော့အကျိုးပေးမှာအဲ့တော့အဖြူအမဲမှလွတ်တဲ့ကံကဟဲ့လားအမဲလည်းအကျိုးမပေးဘူးအဖြူကိုလည်းအကျိုးမပေးဘူးတဲ့ကံလေးမျိုးတော့ပါဟုတ်လားဒါကြောင့်နံပါတ်1အမဲကံကိုအရင်ပြောကြအမဲကံဆိုတာကမိမိတို့ရဲ့တဏှာမှာဒုစရိုက်ကံကိုဒုစရိုက်ကံတက်တက်ကိုပြောတာဒုစရိုက်ကံဆိုတာကအကုသိုလ်ကံတွေကိုပြောမကောင်းတဲ့ကံတွေကိုပြောတာပေါ့နော်တချို့သောပုဂ္ဂိုလ်များသည်တဲ့သူတို့ဘာအသက်ကိုတက်ပြခြင်းသူတို့ဘာပစ္စည်းဥစ္စာကိုခိုးယူလို့ရခြင်းသူတို့ဘာသားမယားကိုပြစ်မှားကျူးလွန်ခြင်းဆိုတဲ့ကိုယ်နဲ့ပတ်သက်ပြီးတော့လည်းပဲမကောင်းမှုအကုသိုလ်ဒုစရိုက်တွေကိုပြုတ်လုံနေကြတယ်။ဒါပါကလည်းအမဲကံနော်။နောက်တစ်ခါမဟုတ်မမှန်လင်ညာပြောဆိုခြင်းတယောက်နဲ့တယောက်မတက်အောင်ရတိုက်ပေးခြင်း။ကြမ်းကြမ်းထန်ထန်ဆဲရည်တိုင်းထွာခြင်း။အကျိုးမရှိအဓိပ္ပာယ်မဲ့တဲ့ပိန်ချင်းတဲ့စကားတွေကိုပြောဆိုပြီးတော့နှုတ်နဲ့လည်းပဲမကောင်းတာတွေကိုပြောဆိုနေတယ်ဒါဘာကလဲအမဲကံအဲ့တော့သူတော်ဘာပစ္စည်းကိုကိုယ့်ပစ္စည်းဖြစ်အောင်မတရားကြံစီတယ်သူတော်ဘာရဲ့ပစ္စည်းတွေကိုပျက်စီးသွားအောင်ကြံစီတယ်အယုံမှားခြင်းဆိုတဲ့စိတ်နဲ့လည်းပဲတိတ်တရဲ့မကောင်းတာတွေကိုကြံစီနေတယ်တဲ့ဒါဘာကလဲအေးအဲ့ဒါလို့မကောင်းတာတွေလုပ်တယ်မကောင်းတာတွေပြောတယ်မကောင်းတာတွေကြံစီနေတဲ့ကံကိုတော့အမဲကံလို့ဒီလိုဆိုပါတယ်နော်အမဲကံလို့ဆိုတာပေါ့ဟုတ်ပြီဒါဆိုလို့ရှိရင်အဲ့ဒီအမဲကံကအကျိုးပေးတဲ့အခါဘယ်လိုတွေအကျိုးပေးမှလဲဆိုတဲ့အခါကျတော့မြတ်စွာဘုရားကအပါယေနိဗ္ဗတနာတောကာလဝိပါကံတဲ့ရသော်ဘုရားကအဲ့ဒီအမဲကံကြီးအကျိုးပေးတဲ့အခါကျတော့ဘလို့အကျိုးပေးမှလဲဆိုတာကိုအပါယေနိဗ္ဗတနာတောကာလဝိပါကံတဲ့အဲသူတို့ကအကျိုးပေးတဲ့အခါကျတော့အမဲကံဖြစ်တဲ့မကောင်းမှုအကုသိုလ်ဒုစရိုက်တွေကိုပြုလုပ်တယ်ပြောဆိုတယ်ကြံစီတဲ့အတွေ့အကျိုးပေးတဲ့အခါမှာလည်းပဲဒီဘဝကသေလွန်ပြီးတော့ဘဝဒီဘဝပြစ္ဆောဘဘဝအဆုံးသတ်သွားပြီးတော့နောက်ဘဝနောက်တမလွန်ဘဝတွေကိုရောက်မဲ့ရောက်တဲ့အခါကျတော့ငရဲတိရိစ္ဆာန်ပြိတ္တာအတုရကေဆိုတဲ့အပေ၄ပါးကို
လာရောက်ရခြင်းဆိုတဲ့မကောင်းတဲ့အကျိုးတက်တက်ကိုသာပေးပါတယ်ပြေသာရှင်းလားအမဲကံကမကောင်းတဲ့အကျိုးတက်တက်ကိုပေးတာနော်ငရဲ့ငရဲ့ဒိဋ္ဌာပြစ်တာသူတို့ကအပယ်လေးပုံကိုရောက်မယ်တဲ့အဲ့ဒီအမဲကံနေပြုတဲ့ပုံကိုဟာဒီလိုပြောတာပြောတာမြတ်စွာဘုရားကအဲ့တော့အမေကံဟာပဲလေးရွာမှန်စွာရောက်တတ်တယ်လိုက်ဆိုပါဦးအမေကံဟာအပဲလေးရွာမှန်စွာရောက်တတ်တယ်အမေကံဟာပဲလေးရွာမှန်စွာရောက်တတ်တယ်ကဲအမေကံကိုကျင်းသုံးတဲ့ပုံကိုယ်တွေကပဲရောက်တဲ့တော့အပဲလေးရွာကိုရောက်တတ်တယ်တဲ့ဒါကြောင့်တို့ဆွေတော်မျိုးတော်တို့အမဲကံတွေကိုမဖြစ်အောင်ကြိုးစားရှောင်ကြဉ်ကြเนาะအဲ့တော့နံပါတ်2အဖြုတ်ကံတုတ်ကကံအဲ့တော့အဖြုတ်ကံဆိုတာကသူ့စရိုက်ကံတဲ့သူ့စရိုက်ကံသူ့စရိုက်ဆိုတာသူ့ဆိုတာကောင်းတာပေါ့သူ့စရိုက်ကောင်းတဲ့စရိုက်ကိုပြောတာအဲ့တော့သုစရိုက်ကတက်တက်ဖြစ်ပါတယ်အဖြုတ်ကံဆိုတာကကောင်းတဲ့ဒါနကုသိုလ်ကံတွေလောက်တဲ့သီလကုသိုလ်ကံတွေကိုစောင့်တည်တဲ့ဝိပဿနာကုသိုလ်တွေကိုပွားများအားထုတ်တဲ့ကံကိုအဖြုတ်ကံလို့ခေါ်ပါတယ်ဒီကလေးတို့ဆရာမျိုးတော်တွေပြုနေတာဒါနကုသိုလ်ကောင်းမှုပြုတယ်ဘာကံတော့အဖြုတ်ကံသီလတွေစောင့်တည်တဲ့ဘာကံတော့ဖြုတ်ကံပါဗျာဝိပဿနာတွေပွားများအားထုတ်တဲ့ဘာကံတော့ဖြုတ်ကံပါဗျာအေးအဖြုတ်ကံအဲ့တော့တချို့သောပုဂ္ဂိုလ်များကသူတော်ဘာရဲ့အသက်တွေလည်းကိုညှင်းဆက်နှိမ့်ဆက်တတ်ပြခြင်းမှလည်းပဲရှောင်ကျင်တယ်။သူတော်ဘာပြည့်စုံဥစ္စာကိုခိုးယွတ်လို့ရခြင်းမှလည်းပဲရှောင်ကျင်တယ်။သူတော်ဘာသားများတွေကိုပြင်မကျွလွန်ခြင်းမှလည်းပဲရှောင်ကျင်ပြီးတော့ကိုယ်နဲ့ပတ်သက်ပြီးတော့လည်းပဲကောင်းတာတွေကိုပြုလုပ်တယ်နော်။မဟုတ်မှမှလည်းညာပြောကြပြီးပြောဆိုခြင်းမှရှောင်ကျင်တယ်တရားနဲ့တရားမတည့်အောင်ကွဲပြားအောင်ဂုဏ်တိုက်ခြင်းမှလည်းပဲရှောင်ကျင်ကြတဲ့။ကြံကြံတန်ဆဲရတိုက်တော်ခြင်းကိုမှလည်းပဲရှောင်ကျင်တယ်။အကျိုးလည်းမရှိအတိတ်ပဲမဲ့တဲ့စကားတွေကိုပြောဆိုခြင်းမှလည်းပဲရှောင်ကျင်ပြီးတော့နှုတ်နဲ့လည်းပဲကောင်းတာတွေကိုပြောဆိုတယ်တဲ့။သရဘာရဲ့ပစ္စည်းကိုကိုယ့်ပစ္စည်းဖြစ်အောင်မတရားကြံစီခြင်းမှလည်းပဲရှောင်ကျင်တယ်။သောရဘာယပစ္စည်းဥစ္စာကိုပျက်စီးသွားအောင်ကြံစီခြင်းမှလည်းပဲရှောင်ကျင်တယ်။အယုံမှန်ခြင်းဆိုတဲ့စိတ်နဲ့လည်းပဲကောင်းတာတွေကိုကြံစီတယ်တွေ့တော့တယ်နော်။မိမိတို့နဖူးကချွေချေမှတ်ကြအောင်ချေနဲ့သွေးနဲ့ရင်းပြီးတော့ကြိုးစားရှာဖွေရရှိထားတဲ့ပစ္စည်းဥစ္စာတွေကထုတ်နှုတ်ပြီးတော့လည်းပဲမိမိတို့တတ်ဆွမ်းသမျှဆွတ်ကျဲပေးကံလွတ်ဒါခြင်းဆိုတဲ့ဒါနကုသိုလ်နောက်တကား၅ပါးသီလ၈ပါးသီလ၉ပါးသီလတွေကိုမကျိုးမပေါက်အောင်လည်းပဲထိထိစောက်ရှောက်ချင်းဆိုတဲ့သီလကုသိုလ်တွေကိုလည်းပဲစောက်တည်နေတာကိုအဲ့ဒါအဖြုကံလို့ခေါ်ပါတယ်ဟုတ်လားအေးအဲ့ဒီအဖြုကံကအကျိုးပေးတဲ့အခါကျတော့မြတ်စွာဘုရားဘယ်လိုဟောတာလဲဆိုတော့တေကေနိပ္ပတနာတောပန္နရဝိပါကံနဲ့တက္ကိနိဗ္ဗာဒနာတောပန္နရဝိပါကသူတို့ကအဖြုကံအဖြုကံဆိုတော့ကောင်းတဲ့ကံဖြစ်တဲ့အတွက်အကျိုးပေးတဲ့အခါမှာလည်းပဲတို့ဒီဘဝကနေပြီးတော့ဘဝတစ်ပါးတော့ပြောင်းသွားကွယ်လွန်သွားပြီဆိုတဲ့အခါကျတော့အဲ့ဒီအဖြုကံနေကအကျိုးပေးတဲ့အခါကျတော့လူပြေမှာလူချမ်းသာဖြစ်ခြင်းနတ်ပြေမှာတကောကြီးမှာတဲ့နတ်ဖြစ်ခြင်းဆိုတဲ့အကျိုးတရားတွေကိုကောင်းတဲ့အကျိုးတရားတွေကိုပေးပါလိမ့်မယ်တဲ့ပရိသတ်ရဲ့အဖြူကံအကျိုးပေးမကောင်းလားကောင်းပါတယ်ဗျာဒါကြောင့်အဖြူကံနေဖြစ်အောင်တတ်နိုင်သမျှတတ်ဆွမ်းသမျှတို့တွေကကြိုးစားပြီးတော့နေထိုင်ရမယ်ကြင်ကြံရမယ်ဟုတ်လားကဲလိုက်ဆိုအဖြူကံဟာလူနဲ့ရွာမန်စွာရောက်တတ်သည်အဖြူကံဟာလူနဲ့ရွာမှန်စွာရောက်တတ်သည်
နောက်တကနံပါတ်3ဖြစ်တဲ့အဖြူနဲ့အမဲရောတဲ့ကံတဲ့အဲ့တော့အဖြူနဲ့အမဲရောတဲ့ကံဆိုတာကမကောင်းမှုအကုသိုလ်ဒုစရိုက်တွေလည်းလုပ်တယ်ကောင်းတဲ့ကုသိုလ်ဒုစရိုက်တွေလည်းပဲလုပ်တယ်ဒုစရိုက်ကောဒုစရိုက်ကောရောတဲ့ကုသိုလ်နဲ့အကုသိုလ်ရောတဲ့ကံကိုအဲ့ဒါကုသိုလ်နဲ့ရောတဲ့ကံအဲ့ဒါကိုဖြူအမဲကံလို့ဆိုတာဟုတ်လားမှန်ပါပါဗျာကုသိုလ်နဲ့လည်းအကုသိုလ်ကံနဲ့လည်းကုသိုလ်ကံနဲ့အကုသိုလ်ကံရောတဲ့ကံဆိုတာကတချို့ပုဂ္ဂိုလ်တွေဟာမကောင်းလို့မကောင်းတဲ့မကောင်းမှုအကုသိုလ်ဒုစရိုက်တွေနဲ့စေဝါရှာတယ်ရလာတဲ့စေဝါဥစ္စာနဲ့ဒါနပြုတယ်တချို့ပုဂ္ဂိုလ်တွေကတော့တမအာစေဝါနဲ့စေဝါရှာတယ်မိမိရဲ့အလိုပွဲမှာဝဲအချိန်ပဲ20ကျက်အချိန်ပဲ20စသည်အားဖြင့်ဝဲတာကျက်တာအရက်သေးစားတွေနဲ့တောက်စားမိုးရစ်တယ်အဲ့ဒါတွေနဲ့ဧကန်အဲ့ဒီလိုအလိုမျိုးကိုကြတော့ပရိသတ်ရဲ့ကုသိုလ်နဲ့အကုသိုလ်ရောတဲ့အဖြူအမဲကလို့ခေါ်တယ်ရှင်းလားသူကကုသိုလ်နဲ့အကုသိုလ်ရောသွားတာကိုနော်အကုသိုလ်နဲ့ပဲလုံးလုံးရရတမအာစီဝကြကြနဲ့ပဲကိုကကုသိုလ်လုံးလုံးရတဲ့စီဝဥစ္စာနဲ့ပဲဖြစ်ဖြစ်အဲလှူတဲ့တန်းနဲ့အခါမှာအဲဒီသူကအသက်တွေပါလာပြီဆိုရင်တော့အဖြူအမဲရောတဲ့ကံဖြစ်သွားပြီတဲ့နော်အေးအဲ့ဒီလိုအလိုမျိုးကိုရှင်းရှာတော်ကြီးကဥပမာဘယ်လိုပြထားလဲဆိုကြတော့စတုမတုတပိတာရဲကိုမစင်လေးတစ်ဆက်ကြသွားတဲ့အခါစာသုံးလုံးမရတော့တဲ့အထက်မဲ့ပါသွားပြီအလကအလဟသဖြစ်သွားသလိုပဲတဲ့ဟုတ်လားစတုမတုအိုရဲကိုမစင်လေးတစ်ဆက်ကြသွားရင်မတော်စားကျင်တော့မှာတော့အဲ့ဒါလိုပဲတဲ့အဖြူမဲ့ရောတဲ့ကံဆိုတာနော်အဲ့တော့အကျိုးမပေးတော့ဘူးတဲ့တိမ်မောင်းများစွာအကုန်ကြခံပြီးတော့လို့တမ်းပေမဲ့လို့အလကအလဟသဖြစ်သွားတဲ့အလူမျိုးတဲ့ဗျာနော်ဒီကနေ့ခေတ်ကာလကြီးမှာအဲ့ဒါလိုအလူမျိုးတွေမများဘူးလားများပါတယ်ဗျာများတယ်ဒါကြောင့်မလို့ဒီကံလေးမျိုးကိုသိထားဖို့အရေးကြီးတယ်ဗျာကိုကအခုတို့ဆိုတော့မျိုးတော်တို့ဆိုသိပြီမို့လားဩဒါကတော့အမဲကံတွေပဲဒါကတော့အဖြူကံတွေပဲဒါကတော့ဒီလိုလုံးလို့ရှိရင်အဖြူနဲ့အမဲရောတဲ့ကံဆိုတာတို့သိပြီမို့လားသိပြီဆိုရင်ကိုသိတယ်လို့သူများတွေကိုလည်းပဲသိအောင်ကိုကပြောဟောပေးရတယ်ဟုတ်လားပြောဟောပေးရတယ်အဲ့တော့ကိုတို့နဲ့အကိုတို့ရောပြီးတော့လှူတဲ့အလိုမျိုးကိုဆရာရွေကြီးဆရာတော်ကြီးတစ်ပါးကမိန်တော်ပို့ထားတာအကိုတို့နဲ့စီဝါရှာလှူတဲ့အခါကျက်တာဝက်တာအချက်အပြုတ်မိဘခံခွတ်တံပလင်းတံစူပွဲစူပွဲအလိုပြီလို့အမြဝေအကုသိုလ်တွေတာတုတာတုဇာတော်ရေတပါဆိုထားတာပြိတ္တယအလိုပြီလို့ရေစက်ချအမြဝေတဲ့အခါမှာမိမိတို့လှူထားတဲ့ကုသိုလ်တွေကိုအမြဝေတဲ့အခါကုသိုလ်တွေကိုတာတုတာတုလို့ခေါ်ရမှာမဟုတ်လားအဲ့တော့ကုသိုလ်နဲ့အကုသိုလ်ရောပြီးတော့လှူတဲ့အလိုမျိုးကြတော့အကုသိုလ်တွေကိုတာရုတာရုကောင်းတယ်ကောင်းတယ်လို့တာရုခေါ်ရရောက်သွားပါတဲ့နော်အေးအဲ့ဒီလိုကုသကအကုသကတွေနဲ့ရောပြီးတော့ပြုတ်တဲ့အဖြူအမဲကဟာလာပြီတော့တာသိချမှတ်အကျိုးပေးတဲ့အခါကျတော့ဘယ်လိုအကျိုးပေးတယ်လဲဆိုတဲ့အခါကျတော့အကုသလေနတိရိသာနာယောနိယမေဂလဟာတိဌာနာဒီတုဥပပန္နောကုသလေနပဝတ္တိဒုက္ခဝေဒယတိတဲ့ကုသောယောအကုသောဘာယောပိပြုတ်တဲ့ကုသောအကုသောကံကြောင့်လူဖြစ်ရလည်းပဲပရိသတ်ရလူဆင်းရဲဖြစ်တတ်တယ်တဲ့အဲ့ဒီအဖြူမဲယောပိတဲ့ကံကြောင့်လူလာဖြစ်ရလည်းပဲလူစင်ရဖြစ်တတ်တယ်၊နတ်ဖြစ်ရလည်းပဲနတ်စင်ရဖြစ်တတ်တယ်။နော်။အ
ဲ့တော့ကုသိုလ်ကံကအကောင်းပြီးတော့အကုသိုလ်ကံကအာနေနေလို့ရှိရင်လူပြည်မှာချမ်းသာတဲ့လူမျိုးမှာဖြစ်ရပြီးတော့လူစင်မမီတဲ့လူအဲ့တဲ့စကားမပြောတတ်တဲ့လူပိုလီယိုယောဂါတဲ့ဖြစ်တတ်တဲ့လူအခုခက်လို့ပြောရရင်တော့ပြည့်တဲ့ကြက်မပြည့်တဲ့လူမျိုးဖြစ်တတ်တယ်ဒါတော့ကြောက်ရမကောင်းလားမှန်ပါဗျာဒါတော့ဒီအကျိုးလေးကိုသိအောင်လို့ဦးဇင်းတော်ကဟောပေးပြောပေးရတာเนาะအဲ့တော့မိမိတို့သိသလိုပဲကိုယ့်ရဲ့ကိုယ်နဲ့နေဆက်တဲ့เนาะကိုယ့်ရဲ့ဆွေမျိုးမိဘညီကောင်တော်မဒီဟာတွေကိုပြန်ပြီးတော့ဟောပေးပြောပေးကြလောက်တာမာတာတွေကိုချင်းမှမြင်နေလို့ရှိရင်ဟောပေးပြောပေးရတယ်လိုက်နာတာမလိုက်နာတာတော့ဒါတို့အလုပ်ပေါ့ဟုတ်လားကိုကကိုသိလို့ပြောပေးတာဟုတ်လားအဲ့ဒီတော့အကုသိုလ်ကံကအကောင်းပြီးတော့ကုသိုလ်ကံကအာနေခဲ့ရင်ဘေးအနန္တောရမဟာတဲ့မင်္ဂလာရှင်မျိုးတော်တို့သိန်းတော်မြင်းတို့တထေးရဲ့အိမ်မှာခွေးတို့ကြောင်တို့တိစ္ဆာမျိုးတွေသွားဖြစ်တတ်တယ်တဲ့နော်ဒါကအကုသိုလ်ကအာကြည့်ပြီးတော့ကုသိုလ်ကအာများလို့ရှိရင်နော်ချမ်းတော့ချမ်းသာတဲ့ခွေးချမ်းသာတဲ့ကြောင်တို့ဖြစ်သွားတာပေါ့ဒါမဲ့အပေပုံသားတွေဖြစ်သွားတတ်တယ်ဟုတ်လားတကောကြီးတဲ့နန္ဒကားကြီးတွေနေစာညခံဆိုတဲ့အတုရကယ်တွေပိတ်တာတွေဖြစ်တယ်ဆိုတာဟာလှူဒန်းစေအခါကကုသိုလ်နဲ့အကုသိုလ်ရောပြီးတော့လှူတဲ့အဖြူကံနဲ့အမဲကံကိုဒီလိုပြုတ်မိခဲ့လို့တဲ့ဗျာပေဒါရရှင်းရလားရှင်းပါဗျာကဲဒါဆိုလိုက်ဆိုအောင်ဖြူမဲကံဟာဖြူမဲကံဟာချမ်းသာရာတရိစ္ဆာန်ဖြစ်တတ်သည်ဖြူမဲကံဟာချမ်းသာရာတရိစ္ဆာန်ဖြစ်တတ်သည်ဖြူမဲကံဟာလူပြေမှာလူစင်မမီဖြစ်တတ်သည်ဖြူမဲကံဟာလူပြေမှာလူစင်မမီဖြစ်တတ်သည်ဒေသရေရှင်းပြီလားရှင်းပါပါဘုရားကြောက်စရာကောင်းတယ်เนาะဟုတ်ပါဘူးဒါကြောင့်မလို့ဒီအဖြစ်ဖြူမဲခံတွေကလွတ်အောင်ကြိုးစားပြီးတော့တို့တွေလိုက်နာကျင့်သုံးကြရမယ်မဟုတ်လားဟုတ်ပါဘူးအဲ့ဒီလိုသင်္ကန်းစားတွေမရဘူးလားတဟတရားနာလို့ခင်ဗျားတို့လာပြီးတရားနာလို့ဒါတွေသိခွင့်ရတာမဟုတ်လားမှန်ပါဗျာတရားမနာရင်သိခွင့်ရပါမလားမရပါဘူးခင်ဗျာအေးအဲ့ဒါပဲเนาะအဲ့တော့နံပါတ်၄အဖြူနဲ့အမဲမှလွတ်တဲ့ကံဆိုတာဟာဝိပဿနာကံနဲ့မက်ကံကိုပြောတာတဲ့ဗျာเนาะအဖြူနဲ့အမဲမှလွတ်တဲ့ကံဘာကံပြောတာဝိပဿနာကံနဲ့မက်ကံကိုပြောတာတဲ့เนาะအမဲကံကိုလည်းပဲအကျိုးမပေးဘူးအဖြူကံကိုလည်းပဲအကျိုးမပေးဘူးအဲ့တော့အမဲအဖြူကလွတ်တဲ့ကံကိုဖြူမဲကတည်းလွတ်တဲ့ကံကိုပြောတာเนาะဝိပဿနာကံနဲ့မက်ကံတို့ဟာအစမတ်တဲ့တန္တရာမစပြီးတော့မိမိတို့ရဲ့တန္တာ၌ဂိမ်းအောင်နေတဲ့မကောင်းမှုဒုစရိုက်ကံကိုဖြစ်စေကောင်းမှုဒုစရိုက်ကံကိုဖြစ်စေကံဟုသည်အလုံးကိုနောက်ထပ်တပါပဋိသင်္နေအကျိုးမပေးနိုင်အောင်အဟောတိကံဖြစ်သွားအောင်ဆောင်ရွက်ပေးနိုင်သောကံဖြစ်ပါတယ်ဟုတ်လားဒါကြောင့်မလို့ဝိပဿနာကံမဲ့ကံတွေဖြစ်အောင်ကဘာလို့ရမလဲဆိုရင်ယုံနာဓမ္မသင်္ကာရတရားတို့ဤမမြဲခြင်းအနေဆဆင်းရဲခြင်းဒုက္ခအစိုးမရအလိုသို့မလိုက်အကြိုက်သို့မဆောင်တဲ့အနတ္တသဘောတရားတွေကိုထဲလာမြင်လာအောင်ချိန်ရှိကဲလုံလာစားပြီးတော့ဝိပဿနာတရားတွေရှုမှတ်ပွားများအထောက်ရမှာတဲ့ဗျာပြေသာရှင်ရဲ့လားရှင်ပါဗျာအေးအဲ့ဒီဝိပဿနာကံမက်ကံသေးတာလေအမဲလည်းအကျိုးမပေးလေအောင်အဖြူကိုလည်းပဲအကျိုးမပေးလေရလေ
အဟောတိကတဲ့အချီအနှီးဖြစ်သွားအောင်တားဆီးနိုင်မှာဖြစ်ပါတယ်တဲ့ဗျာအဲ့တော့ဝိပဿနာကံနေကြိုးစားပွားများအထောက်နေရင်တို့အဖြူကလည်းပဲအဖြူအကျိုးပေးရလည်းပဲလွတ်သွားမယ်အမဲအကျိုးပေးရဲ့ကံကလည်းပဲလွတ်သွားမယ်အဖြူအမဲနှစ်ခုရောတဲ့အကျိုးပေးကံတွေကလည်းပဲလွတ်မသွားနိုင်ဘူးလားသွားနိုင်ပါတယ်အဲဒါကြောင့်မလို့ဝိပဿနာကျိုးစားပွားများအာထုတ်နေတာဟာဒါအကောင်းဆုံးကံပဲဟုတ်လားအဖြူအမဲကလွတ်တဲ့ကံနဲ့ဖြစ်သွားတယ်ဟုတ်လားကဲလဲဆိုဖြူမဲနှစ်တန်းမယောကံမယောကံဧကနိဗ္ဗာန်ရောက်လိမ့်မည်ဖြူမဲနှစ်တန်းမယောကံမယောကံဧကနိဗ္ဗာန်ရောက်လိမ့်မည်အကနအတုတ်ကံဤကမ္မခယကရံစတုမကစိရဏကမ္မအဋ္ဌိပေတိနော်မြတ်စွာဘုရားကအဲ့ဒါလိုဟောထားပါအဲ့တော့ကံလေးမျိုးတို့တွေအမဲကံကလည်းပဲအမဲကိုအကျိုးပေးအပယ်လေးပါရောက်သွားခဲ့ရင်လူပြေနတ်ပြေစတဲ့ကောင်းမြတ်တဲ့သုက္ကတိဘဝတွေကိုပြန်ရောက်ဖို့လွယ်မလားခက်မလားခက်တာပေါ့ပြန်ရောက်ဖို့မလွယ်တော့ဘူးတဲ့ဗျာနော်အဲ့တော့အဖြူကံကလည်းပဲအဖြူအကျိုးပေးလို့လွတ်ပြေနတ်ပြေရောက်သွားတော့လဲမိမိပြုထားတဲ့ကုသိုလ်ကံนี่ကုန်သွားလို့ရှိရင်ဥနာကေသန္တိဒုက္ကတေတဲ့เนาะဥနာကေသန္တိဒုက္ကတေဆိုတဲ့အတိုင်းပဲအပယ်၄ပါးကိုပြန်ရောက်သွားနိုင်သေးတယ်တဲ့ဗျာเนาะအဲ့တော့အဖြူမဲရောတဲ့ကံကလည်းပဲအဖြူကံကြောင့်လွတ်ပြေပြန်ရောက်ရင်လည်းပဲအမဲကံကြောင့်လူစည်ရဲ့လူအလူစည်မမိကြမပြေတဲ့လူမျိုးနတ်ဖြစ်လည်းပဲနတ်စင်းရဲ့လူဖြစ်တတ်တယ်နော်အဲ့တော့အမဲကံကြောင့်တိရစ္ဆာန်ဘဝရောက်သွားတော့လည်းပဲအဖြူကံကြောင့်တချို့ဆိုရင်မင်္ဂလာရှင်တော်ကြီးတွေနော်ရှင်မင်းရဲ့အသောတော်ခံရှင်တော်တွေသိတော်မြင်နေစသည်အားဖြင့်နောက်တကသတည်းတွေအိမ်နေမှာခွေးတွေကြောင်းနေဒိသမဝဖြစ်သွားရတော့လည်းပဲကုသိုလ်ကံနဲ့အကုသိုလ်ကံပိုက်ချပြီးတော့မသိနိုင်တဲ့အတွက်မညာဘုံညာနေကိုမရနိုင်တော့ပါဘူးတဲ့အပယ်လေးပါရောက်သွားနိုင်ပါတယ်ဒိသာရှင်းလားအဲ့တော့အမဲအဖြူမှလွတ်တဲ့ကံဖြစ်တဲ့ဝိပဿနာကုသိုလ်မဲ့ကုသိုလ်သည်အမဲကံမှလည်းပဲလွတ်ပါတယ်အဖြူကံမှလည်းပဲလွတ်ပါတယ်အမဲကံကိုလည်းပဲဖြစ်တယ်အဖြူကံကိုလည်းပဲဖြစ်တယ်နော်အမဲကံကိုလည်းပဲဘာဖြစ်လဲဖြတ်လိုက်တယ်အမဲကံကိုလည်းပဲဖြတ်တယ်အဖြူကံကိုလည်းပဲဖြတ်တယ်နော်မယူတော့ဘူးအဲ့ဒီကံတွေကိုအဖြူတွေအမဲတွေအကုန်လုံးဖြတ်ချပလိုက်တယ်ဖြတ်တယ်ဆိုတော့ပယ်ပလိုက်တယ်ကိုပြောတာနော်အဲ့တော့အဖြူအမဲမှလွတ်တဲ့ကံပြီးအကျိုးပေးတဲ့အခါကျတော့နိဗ္ဗာန်ကိုတိုက်ရိုက်ရောက်နိုင်ပါတယ်ဥပဒနာဉာဏ်နဲ့နိဗ္ဗာန်ကိုတိုက်ရိုက်ရောက်နိုင်တယ်နော်အဲ့တော့ကံလေးမျိုးတဲ့အမဲကံရဲ့အဖြူကံရဲ့အဖြူအမဲရောတဲ့ကံရဲ့အဖြူအမဲမှလွတ်တဲ့ကံအဲ့ဒီကံလေးမျိုးတို့တွင်အဖြူကံနဲ့အမဲကံအဖြူကံနဲ့အမဲအဖြူမှလွတ်တဲ့ကံသည်အကောင်းဆုံးဖြစ်ပါれเนาะအဖြူလည်းပဲလွတ်ပါစေအမဲလည်းလည်းလွတ်ပါစေအဖြူမဲကလည်းပဲလွတ်ပါစေတဲ့အဲ့လိုလောအောင်ကတို့ဆိုတော့မျိုးတော်တို့ဘာလောရမှာလဲပဿနာပဲဝိပဿနာကနဲ့မက်ကံကိုပြုရမှာဝိပဿနာအားထုတ်ရမယ်လို့ပြောတာပေါ့ဗျာနော်ဝိပဿနာအားထုတ်ရမယ်လို့ပြောတာပေါ့ပုရောဇဉ်ဆိုတာကပရိသတ်ရေကောင်းတဲ့ကုသိုလ်ကံတွေကိုလုံးကြသလိုမကောင်းတဲ့အကုသိုလ်ကံတွေကိုလည်းပဲလုံးမိကြမှာပဲဟုတ်လားဒါပေမဲ့လို့တနည်းမှာတစ်ခါတသက်မှာတစ်ခါပြုတ်လုံးကြတဲ့ဒါနသီလကုသကံတွေကိုလုံးကြတဲ့အခါမှာလည်းပဲအမဲကံเนา
အမဲအဖြူရောတဲ့ကမဖြစ်ဖို့အရေးမကြီးဘူးလားအမဲကံနဲ့အမဲအဖြူကံရောတဲ့ကံမဖြစ်ဖို့အရေးကြီးတယ်အခုတို့ဒါနပြုတယ်ဒါနပြုတဲ့အခါမှာလည်းပဲအမဲကံအမဲကံရဲ့အမဲအဖြူကံဒါမဖြစ်အောင်ဒီအမဲကံမဖြစ်အောင်အမဲအဖြူကံရောတဲ့ကံမဖြစ်အောင်ရှောင်ညင်ပြီးတော့ဒါနပြုနေရမယ်နော်တိလစောက်တည်တဲ့အခါမှာလည်းပဲဒီအမဲနဲ့အမဲအဖြူရောတဲ့ကံကလွတ်အောင်စောက်တည်နေရမယ်ဝိပဿနာအားထုတ်တဲ့အခါမှာလည်းပဲအမဲကံလည်းမဖြစ်စေရဘူးအဖြူအမဲရောတဲ့ကံလည်းမဖြစ်စေပဲနဲ့အားထုတ်ရမယ်ဒီလိုအတိတရားတွေမရဘူးလားမရပါဘူးအေးဒါကြောင့်ဦးဇင်းတို့ဆရာတော်မျိုးတော်တရားနာပရိသတ်ဘောတော်ကောင်းတို့သည်အမဲကံအမဲအဖြူရောတဲ့ကံတွေကိုမပြုတ်မိမပြောမိမကြံမိအောင်ရှောင်ကျင်နေရမယ်ဆိုတဲ့အတိဒီကနေ့မရသွားဘူးလားအဓိကရှောင်ကျင်ရမှာအမဲကံအဖြူအမဲရောတဲ့ကံဒါတွေကမကောင်းတာတွေကိုအကျိုးပေးမှာပဲဟုတ်လားတို့လိုက်လိုက်ရမှာကအဖြူကံအဖြူအမဲမှလွတ်တဲ့ကံဒီနှကံပဲလိုက်လိုက်ရဟုတ်လားအဲ့တော့အဖြူအမဲမှလွတ်တဲ့ကံတွေကိုပြုတ်လို့အားတော့နိုင်ကြတဲ့ဖြင့်ဥစ္စရောဆေရောမျိုးတော်တို့သည်မေချမ်းသာဘုရားသာလေးပါချမ်းသာတွေကိုကိုယ်စီကိုငါရရှိခံစားသုံးဆောင်နိုင်ကြပါစေကုန်သတည်းအဘမဒေနာသမဒေတာအဘမဒေနာမမေးမလျော်မပေါ်မစားထက်တန်သောတရတရားတို့ဖြင့်မိမိတို့တွေမဖြစ်မနေပြုလို့ကြရမယ်ဒါနာကောင်းမှုကုသိုလ်အလုံးသီလကောင်းမှုကုသိုလ်အလောဝိပဿနာကောင်းမှုကုသိုလ်အလောတို့ကိုကြိုးစားပွားများအားထုတ်နိုင်ကြတဲ့သူတော်ကောင်းသူများလောင်းနေဖြစ်ကြပါစေကုန်သတည်း